မင်္ဂလာပါရှင်။ဩဂတ်လ3ရက်နေ့ညနေပိုင်းအတွက်ရရှိထားတဲ့မူလဝါဒအခြေအနေခန့်မှန်းချက်တွေကိုတင်ဆက်ပေးပါရမယ်။ကျမကတော့လွန်မောအောင်ပါရှင်။ပြဖို့ထားတဲ့ကြိုးတိမ်မှာကြည့်မယ်ဆိုရင်တော့ကပ်တီပင်လယ်ပင်နဲ့ဘင်္ဂလားပင်လယ်အော်တို့မှာတိမ်အထင်တင်ကနေတိမ်ထူထပ်နေရအောင်တွေ့ရပါတယ်။မြန်မာနိုင်ငံမှာဆိုရင်တော့မြန်မာနိုင်ငံတောင်ပိုင်းဒေသတွေမှာတိမ်ထူထပ်နေပြီးတော့ကျန်တဲ့ဒေသတွေမှာကတော့တိမ်အထင်တင်ကနေတိမ်ထူထပ်နေပါတယ်။လေတန်တော့အခြေအနေခန့်မှန်းချက်ကတော့ရခိုင်ကင်မရာနဲ့မြို့ဝကျွန်းပေါ်ကင်မရာမှာဆိုရင်တနာရီကို25မိုင်ကနေမိုင်30နှုန်းနဲ့ကြံကင်မရာမှာကတော့တနာရီကိုမိုင်20ကနေ25မိုင်နှုန်းနေတဲ့ခန့်နိုင်ပါရဲ့ရှင့်အခုဆက်လက်ပြီးတော့မနက်ဖြန်အတွက်ရရှိထားတဲ့မူလဝါဒအခြေအနေခန့်မှန်းချက်တွေကိုဆက်လက်တင်ဆက်ပေးပါမယ်စစ်တွေမကွေပသိမ်းပဲခူးရန်ကုန်မော်လမြိုင်ဖအံနဲ့တဝဲစားတဲ့ဒီမြန်မာနိုင်ငံတောင်ပိုင်းမှာရှိတဲ့မြို့ကြီးတွေအားလုံးလူလုံးမှာကတော့မိုးရွာသွားနိုင်တယ်လို့ခန့်မှန်းထားပါရယ်။ရန်ကုန်မှာဆိုတော့နေရာကွက်ကြားနဲ့ကျန်တဲ့မြို့ကြီးတွေမှာကတော့နေရာဆက်စိတ်ကနေနေရာအနှံ့အပြားမိုးရွာသွားနိုင်ပါရယ်ရှင့်။ကျန်ရှိနေတဲ့မြို့ကြီးတွေအတွက်ခန့်မှန်းချက်တွေအနေနဲ့ကတော့ဟာခါ၊မုံရွာ၊မြကျင်းနာ၊မန္တလေး၊လာရှိုး၊တောင်ကြီး၊ဟဲဟိုး၊ကျိုင်းတုံနဲ့လိုက်ကော့စတဲ့ဒီမြန်မာနိုင်ငံမြောက်ပိုင်းမှာရှိတဲ့မြို့ကြီးတွေအားလုံးလူလုံးမှာဆိုရင်လည်းမိုးရွာသွားနိုင်ပါရယ်ရှင့်။မန္တလေးမှာဆိုရင်တော့နေရာကွက်ကြားနဲ့ကျန်တဲ့မြို့ကြီးတွေမှာကတော့နေရာဆက်စိတ်ကနေနေရာအနှံ့အပြားမိုးရွာသွားနိုင်ပါရယ်။မိုးအချိန်အခြေအနေခန့်မှန်းချက်အနေနဲ့ကတော့ချင်းပြည်နယ်နဲ့ရခိုင်ပြည်နယ်၊ရှမ်းပြည်နယ်တောင်ပိုင်းနဲ့ကယားပြည်နယ်တို့မှာဆိုတော့100မီလီမီတာဝန်းကျင်လောက်တည်းရှိနိုင်ပြီးတော့ကျန်တဲ့ဒေသတွေမှာကတော့20မီလီမီတာနဲ့60မီလီမီတာဝန်းကျင်လောက်ရှိနိုင်ပါရယ်။နေ့အပူချိန်အခြေအနေခန့်မှန်းချက်ကတော့ချင်းပြည်နယ်၊ရှမ်းပြည်နယ်တောင်ပိုင်း၊ကယားပြည်နယ်၊ဝန်ပြည်နယ်၊ကင်းပြည်နယ်နဲ့တနင်္လာရီတိုင်းတို့မှာ23ကနေ29ဒီဂရီစင်တီဂရိတ်လောက်ရှိနိုင်ပါရယ်။ကျန်တဲ့ဒေသတွေမှာ30ကနေ36ဒီဂရီစင်တီဂရိတ်လောက်ရှိနိုင်ပါရယ်ရှင့်။မြမပင်လယ်ပြင်အခြေအနေခန့်မှန်းချက်အနေနဲ့ကတော့မြမကမ်းရက်နဲ့ကမ်းလွန်ပင်လယ်ပြင်တွေမှာလိုင်းကြီးနိုင်ပါရယ်ရှင့်။လိုင်းမြင့်ပေကတော့9ပေကနေ15ပေလောက်ထိမြင့်တက်နိုင်ပါရယ်။မန္တလေးမြို့နဲ့နီးတွားအတွက်ငါးစာခန့်မှန်းချက်အနေနဲ့ကတော့နေရာကွက်ကြားမိုးရွာသွားနိုင်ပြီးတော့အပူချိန်ကတော့36ဒီဂရီစင်တီဂရိတ်ဝန်းကျင်လောက်ရှိနိုင်ပါရယ်ရှင့်။ရောင်မြို့နဲ့နီးတွားအတွက်ငါးစာခန့်မှန်းချက်အနေနဲ့ဆိုတော့လာမယ့်9ရက်လုံးမှာနေရာကွက်ကြားမိုးရွာသွားနိုင်ပါရယ်။အပူချိန်အနေနဲ့ကတော့32ဒီဂရီစင်တီဂရိတ်ဝန်းကျင်လောက်ရှိနိုင်တယ်လို့ခန့်မှန်းထားပါရယ်ရှင့်။နေပြောင်းတဲ့နေတွားအတွက်9ရက်စာခန့်မှန်းချက်အနေနဲ့ကတော့လာမယ့်9ရက်စလုံးမှာနေရာဆက်စိတ်ကနေနေရာကျကျမိုးရွာသွားနိုင်ပြီးတော့အပူချိန်ကတော့26ဒီဂရီစင်တီဂရိတ်ဝန်းကျင်လောက်ရှိနိုင်ပါတယ်ရှင့်။ဆက်လက်ပြီးတော့အာရှမှာရှိတဲ့မြို့ကြီးတချို့ရဲ့မူလဝါဒအခြေအနေခန့်မှန်းချက်တွေကိုလည်းတင်ဆက်ပေးပါအောင်ရှင်။ကျေးဇူးတင်ပါတယ်။